ကျွန်တော်ဗုဒ္ဓဘာသာအစစ်လေတချို့တွေကနှက်ကိုးကွယ်တဲ့သူတွေရှိတယ်တချို့တွေကထွက်ရပေါက်ဘိုးတော်တွေနော်ဝိဇ္ဇာလိုင်းတွေကိုလိုက်တဲ့သူရှိတယ်တချို့ရဲ့ကျောင်းတိုက်ထဲမှာပရိယတ္တိပရိပတ်တိစာပေသင်ကြားနေတဲ့ကိုတော်တွေရှိတယ်တစ်ဖက်မှာလည်းနဂတော်တွေရှိတယ်တစ်ဖက်မှာလည်းဘိုးတော်တွေရှိတယ်နောက်ပြီးတော့ဘေးဒင်ဆရာတွေရှိတယ်ဘေးဒင်ဆရာတွေကလည်းပြောချင်တာပြောတယ်နဂတော်တွေကလည်းနတ်ဝင်ခြင်းလဲဝင်မယ်မဝင်ခြင်းလဲမဝင်ဘူးယုံကြည်တဲ့သူတွေကလည်းဒုနဲ့ဒီမြန်မာနိုင်ငံမှာရှိနေတယ်ဘိုးတော်တွေကလည်းထွက်ရပေါက်လိုင်းအောင်လိုက်တဲ့ပုံကိုယ်တွေရှိတယ်ယောဂီဝိတ္တွေပေါ့ဒါမှမဟုတ်လို့ရှိရင်လည်းအဖြူဝိတ္တွေပေါ့အဲ့တော့ဒီထွက်ရပေါက်တွေဘိုးတော်တွေကကောတကယ်ရောထွက်ရပေါက်ကြတာလားတကယ်ရောအခုဆိုလို့ရှိရင်ထွက်ရပေါက်လိုင်းမှာဆိုရင်ဒါဘိုးမင်းကောင်တို့ဘိုးအောင်တို့ကိုးကွယ်တဲ့သူတွေရှိတယ်နတ်ကိုးကွယ်တဲ့သူတွေ38မိနစ်တွေကိုဒါတမင်းမှမကြောင်ကိုးကွယ်တဲ့ပုံကိုယ်တွေရှိတယ်အေးဒါပေမဲ့ဒီ38မိနစ်တွေကိုးကွယ်တဲ့သူတွေကောဒီဘိုးတော်လိုင်းတွေဝိဇ္ဇတို့လိုင်းတွေကိုလိုက်တဲ့သူတွေရောဗုဒ္ဓဘာသာမဟုတ်ဘူးလားဆိုတော့သူတို့ကလည်းဗုဒ္ဓကိုကြည်ညိုလေးစားတဲ့ပုံကိုယ်တွေဖြစ်နေပြန်တယ်တစ်ချိန်တည်းမှာသူတို့တွေကတစ်ချိန်တည်းမှာဆရာတော်တွေကိုကြည်ညိုကြတယ်လေးစားကြတယ်ဒီနဂတော်တွေကပဲစွန်းတွေကတ်ကြတယ်ဒီဘိုးတော်တွေကပဲတန်ဃာတော်တွေကိုရှ िख ိုးနေတာတွေတွေ့တယ်နော်အဲ့တော့ဒီနဂတော်လှုပ်ရှင်လှုပ်နေမယ်ဘေးဒင်ဆရာလှုပ်ရှင်လှုပ်နေမယ်ဘိုးတော်လှုပ်ရှင်လှုပ်နေမယ်ဒါပေမဲ့ဖခင်ရဲ့တန်ဃာတော်တွေတွေ့တဲ့အခါကျမှတွေ့တဲ့အခါကျလို့ရှိရင်တော့သူတို့တွေဟာနှိမ့်ချယူကျိုးပြီးရှ िख ိုးကြတာတွေ့နေပြန်ဟောဒီလိုဆိုရင်တော့သူတို့ကလည်းဒါဗုဒ္ဓဘာသာဝင်တွေပဲပေါ့အဲ့တော့ဟုတ်ပြီအဲ့ဆိုနှက်ကိုးကွယ်မှုကဗုဒ္ဓဖခင်ခွင့်ပြုထားလားဆိုတာကိုဆရာတော်တွေကလည်းဟောတယ်နောက်ပြီးတော့ဗုဒ္ဓကျမ်းဂန်တွေမှာလည်းဖော်ပြထားတယ်အဲ့တော့ဗုဒ္ဓဘာသာမှာနှက်ကိုးကွယ်မှုရှိလားမရှိဘူးလားဒါမေးစရာရှိတာပေါ့နောက်တစ်ခုကဘိုးတော်တွေထွက်ရပေါက်တွေဒါရောဗုဒ္ဓဟောကြားတဲ့လမ်းစဉ်ထဲမှာပါလားအဲ့ဗုဒ္ဓဘာသာဘလို့ကြီးလဲချို့ကြတော့လဲဝိပဿနာတရားစခန်းတွေသွားတယ်အမစွန်းလွန်းတို့တန်အင်ကူတို့မဟာစီတို့မိုးကုတ်တို့နောက်အောင်ဒုက္ခတို့မှာသွားပြီးတရားရထိုင်ကြတယ်သောတာပန်တွေဖြစ်အောင်အနာဂတ်တွေဖြစ်အောင်တဂရဂန်တွေဖြစ်အောင်လုပ်ကြတယ်နော်ယဟန္တာဖြစ်အောင်လုပ်ကြမယ်ဒါဆိုလို့ရှိရင်ဒီလိုမျိုးတရားထိုင်တဲ့နီလန်းဘာဖြစ်လို့မသွားကြတာလဲဒါဆိုလို့ရှိရင်ဘာဖြစ်လို့ယဟန်တော်တွေမွေဖဲနဲ့ဒီလိုမျိုး